ဓမ္မမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်သားပါရစေ။ဒီကနေ့တော့ထာဝရဘုရားပြည့်တင်တော်မူခြင်းနှင့်လွတ်တော်သူဆိုတဲ့ကောင်းစဉ်နဲ့ဝင်ငှသွားမှာဖြစ်ပါရစေ။ယောမခန်းလေးစာပတ်ရှင်းမှာထာဝရဘုရားပြည့်တင်တော်မူခြင်းနဲ့လွတ်တော်သူသည်မင်္ဂလာရှိ၏လို့ပြောတာတွေ့ရတယ်။ခရိယံဖြစ်သောကြောင့်တင့်ကိုကဲ့ရဲ့ပြည့်တင်တဲ့သူတယောက်ယောက်တော့ရှင်းနေမှာဖြစ်ပါရစေ။ဒါစာတန်ရဲ့လက်ချက်ဖြစ်ပါရစေ။ဗျာဒိတ်ချန်ခန်းစနစ်စာပတ်30ကိုကြည့်ပါ။ယောမခန်းဆန်ငါစာပိုက်၃မှာခရစ်တော်သည်ကိုယ်လိုတို့မလိုက်ကျမ်းစာလာသည့်အတိုင်းကဲ့ရဲ့ခြင်းကိုခံတော်မူ၏ကိုတော်ကိုကဲ့ရဲ့သောသူတို့စကားသည်အကျွန်ုပ်အပေါ်တို့ရောက်ပါ၏ဟုကျမ်းစာလာသည်လို့တွေ့ရပါတယ်ဒီသဘောတိုင်းမှာပဲတင်ဟာဖျားသခင်အလိုတော်တို့လိုက်ရင်ဖျားသခင်ကိုကဲ့ရဲ့ပြစ်တင်တဲ့စကားဟာတင်အပေါ်တို့ရောက်လာမှာဖြစ်ပါတယ်ဒါပေမဲ့လူတချို့ကယေရှုကိုကဲ့ရဲ့ပြစ်တင်တဲ့အခါမှာယေရှုကဖယားသားဟာဖယားသခင်ရဲ့ကဲ့ပြစ်တင်တော်မူခြင်းနဲ့လွတ်တယ်လို့ပြောတာတွေ့ရပါတယ်မဿဲခန်းစစ်စာပိုက်19ကိုကြည်ပါမှတ်ထားပါတင်ဟာဖယားသားဖြစ်တယ်ဒါကြောင့်ထာဝရဘုရားကတင်ကိုဘယ်တော့မှအပြစ်မတင်ဘူးရေပြခန်းရှစ်စာပိုက်12ကိုကြည်ပါဒါကြောင့်ဘယ်သူတွေဘလို့ပဲကဲ့ရဲ့ပြစ်တင်ကြပါစေထာဝရဘုရားကတင်ကိုအပြစ်မတင်အေးစေပဲသူတို့ချီးကျူးလို့ကောင်းကင်ဘုံရောက်တာမဟုတ်တယ်လို့သူတို့ပြစ်တင်လို့ငရဲကြတာလည်းမဟုတ်ပါဘူးထာဝရဘုရားကအပြစ်မတင်လို့ငရဲကလွတ်ပြီးကောင်းကင်ဘုံရောက်တာဖြစ်ပါတယ်ဟာလေလုယာတရားဟောရာဂျန်ခန်း23စာပိုက်9မှာတင်းဘုရားသခင်ထာဝရဘုရားသည်ဗာလံစကားကိုနားမထောင်တင့်ကိုချစ်သောကြောင့်ချိန်ဆချင်းကိုတင်၌ကောင်းကြီးမင်္ဂလာဖြစ်စီတော်မူ၏လို့ပြောတာတွေ့ရတယ်ဘုရားသခင်ကိုပြစ်မှားမိတဲ့ဒါဝိမင်းကြီးကိုကဲ့ရဲ့ပြစ်တင်ယူတင်မကဘူးချိန်ဆချင်းပြုတဲ့ရှိမိဟာနောက်ဆုံးမှာဒါဝိမင်းကြီးကိုကြိုးစိုးကုန်ပြုတဲ့သူဖြစ်လာတယ်ဆိုတာတွေ့ရပါတယ်။နှစ်ရခန်း16နဲ့19ကိုကြည့်ပါ။ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ဒီနှုတ်ကပတရားတော်ကိုကြားတဲ့အချိန်ကစပြီးကဲ့ရဲ့ပြစ်တင်တဲ့စကားကြောင့်တင့်စိတ်နှလုံးကိုအထီးကိုက်မခံတော့နဲ့။ထာဝရဘုရားရဲ့ခွင့်လွတ်တဲ့စကားကြောင့်တင့်စိတ်နှလုံးကိုရှင်လန်းဝမ်းမြောက်စေလိုက်ပါ။ဒါဆိုရင်တင်ဟာตาฤตาฤมิงลาชิตอตุဖြစ်လာလိမ့်မယ်ဖျားသခင်ကတင့်ကိုချစ်သောကြောင့်တင့်ကိုကဲ့ရဲ့ပြစ်တင်တဲ့စကားချိန်ဆတဲ့စကားကိုတင့်အတွက်ကောင်းကြီးမင်္ဂလာဖြစ်စေလိမ့်မယ်တင့်ကိုကဲ့ရဲ့ချိန်ဆတဲ့သူတွေဟာတင့်ကိုကြိုးစိုးကွန်ပြူတဲ့သူတွေဖြစ်လာကြလိမ့်မယ်ဟာလေလုယာထို့သူဖြစ်ကြပါစေလို့ဆုတောင်းကောင်းကြီးပေးနေနေကုန်ချော့ပါရအားလုံးကိုဖျားသခင်ဆက်လက်ပို့ဆောင်ကောင်းကြီးပေးပါစေအာမင်